ကိုနေတဲ့ဒီထောက်ဆိုးခြင်းနဲ့ချက်လိုက်များဦးတတ်တာပြောက်ခြင်းစီပါသည်ချောင်းဆိုးခြင်းစဉ်ပြုံးပြွှင်ကိုနေတဲ့ ကျတိုင်းလာပြီဖြစ်တဲ့နေစီပါတီခေါ်ရင်းကျွတ်တော်ဒီမိုကရက်တစ်ပါတီ UDP ဥက္ကဋ္ဌဦးကျော်မင်းရပိုင်ဆိုင်မှုနဲ့တရားမဝင်ငွေလွှဲမှုနှစ်ခုပေါင်းကနေငွေကျပ်26ဘီလီယံကိုထပ်ပြီးစစ်ဆေးတွေ့ရှိတယ်လို့နိုင်ငံတော်သမ္မတရုံးပြောရေးဆိုခင်ရှိသူဦးစော်ထေကပြောပါတယ်ပြီးခဲ့တဲ့အပတ်ကစစ်ဆေးမှုမှာပိုင်ဆိုင်မှုက27ဘီလီယံနဲ့ တရားမဝင်ငွေလွှဲမှုက27ဘီလီယံနဲ့တရားမဝင်ငွေလွှဲမှုက28ဘီလီယံဆက်လက်တွဲရှိခဲ့တယ်လို့ဦးစော်ထေကပြောပါတယ်အထက်ကငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးငွေကြေးခဝါချမှုနဲ့အစိုးရကဥကြုံမြင်ပိုင်ဆိုင်တဲ့နေရာ၃ခုကိုယာယီတင်စီထားတယ်လို့ရှင်းပြပါတယ်နမတ္တကပန်းလိုက်အင်အား ကျွန်တော်တို့ကပိုင်ဆိုင်မှုတွေကိုခုနငွေကြေးတွေစီစစ်တဲ့ဖွဲ့နဲ့စီစစ်နေတာဖြစ်တယ်စီစစ်ပြီးရင်စုံစမ်းစစ်ရေးအဖွဲ့ကျွန်တော်တို့ကဆက်ပြီးတော့စုံစမ်းမှာဖြစ်တယ်အဲဒီစုံစမ်းစစ်ရေးအဖွဲ့ကနေပြီးတော့ပုံမှန်ပဲဥပဒေငွေကြေးခါချမှုဘယ်ပုံမှန်ရရဆွမ်းမယ်ဆိုသူကနေပြီးတော့ဘိုးအခရာဖြစ်တယ်အဲ့ရတဲ့သူဒီစစ်သေးဖွဲ့ကခုနပြောတဲ့စီစစ်ရရှိတဲ့ငွေကြေး ဟာရီနော်ဒါနဲ့ပတ်သက်လို့ဆက်ပြီးတော့ဟိုဒါရီဒါရတရားစွဲရမယ်ဆိုရင်ဆွဲတင်ပြင်ကြီးဘိုးအခရာပဲနော်သူကသဘောတူရင်ကျွန်တော်ဆက်ပြီးတော့တရားစွဲလို့ရှိတယ်အော်တိုဘန်23ရက်နေ့ကနိုင်ငံတော်သမ္မတအိမ်တော်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာမီဒီယာတွေရဲ့မေးမြန်းမှုအပေါ်ခုလိုပြန်လည်ဖြေကြားခဲ့တာလည်းဖြစ်ပါတယ်ငွေကြွေးလမ်းပြောင်းမှုတွေမှာပုံမှန်အားဖြင့်ဘန်တွေရဲ
ါတယ်ပုံမှန်အဖြစ်ဒီဘဏ်ရဲ့ငွေကြေးလွှဲပြောင်းမှုနဲ့ပတ်သက်လို့ပုံမှန်မဟုတ်ဘူးဘဏ်အကောင့်တစ်ခုကနေတစ်ခုပေါ့နော်ဒီငွေကြေးလွှဲပြောင်းမှုကပုံမှန်မဟုတ်ဘူးဆိုရင်ကျွန်တော်သတင်းပို့ရတယ်ဘိုးဘဏ်ကိုသတင်းပို့ရမယ်နောက်ထပ်ဘိုးဘဏ်ကလည်းကျွန်တော်တို့ပြောတဲ့ FIU ရှိတယ် Financial Intelligence Unit ဆိုတာငွေကြေးခေါင်းဆောင်တစ်ချက်ရုပ်ဖြစ်ပါတယ်အဲ့လိုသတင်းပို့ရတယ်FIU ကလည်းဒီလိုသူမတင်ငါရင်းဆိုတာဆက်လို့ရတယ်သို့တော့ကျွန်တော်တို့စက်တနာကဗန်ဒီမှာအဲ့လို money transaction တာရီယာရှိလို့ဆက်တယ်ဆိုတော့တော်တော်သေးသေးဆက်ရနှုတ်မို့ရင်ကောလာဟာလာဖြစ်ပြီးတော့ bank crisis တစ်ဖြစ်တယ်လူတွေကဒီမှာတော့ FIU ဝင်ပြီးတော့ဆက်နေပြီဒီဘဏ်ကိုတော့ဥပမာပေါ့နော်ဘဏ်တစ်ဘဏ် A ဘဏ်ကိုထားပါတော့အဲ့ဘဏ်ဝင်ပြီးတော့ဆက်နေပြီဆိုတော့ကောလာလာဖြစ်ပြီးပတ်စံတွေထုတ်ရင်းနဲ့ပြဿနာတွေဖြစ်တယ်ပေါ့အဲ့ဘဏ်မှာလည်းတော်တော်လေးတိတ်လို့ရတဲ့ဘိုင်းဖြစ်တယ်အဲ့တော့သက်ဆိုင်ရာဘိုင်းဘိုးဘိုင်းပေါ့နော်နောက် FIU ဒါတွေကပုံမှန်တောက်လျှောက်ကိုကြည့်ပြီးလုပ်နေရမယ့်ကိစ္စဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်လက်ရှိမှာတော့ဥကြုံမင်းကိုရာဇသက်ကြီးပုံမှန်နှစ်နှစ်လေးနဲ့လာဝကအဥပဒေတော်နဲ့တရားစွဲထားတယ်လို့ဦးစော်ထေကပြောပါတယ်အဆိုပါပုံမှန်နှစ်ခုအပေါ်မှာစစ်ဆေးတွေးရှိချက်တွေနဲ့အညီပြစ်ဒဏ်ချပြီးရင်တော့ပိုင်ဆိုင်မှု41ဘီလီယံနဲ့တရားမဝင်ငွေလွှဲမှု29ဘီလီယံကိုငွေကြေးခွာချမှုတိုက်ဖြတ်ရေးဥပဒေနဲ့စစ်ဆေးသွားမယ်လို့ဦးစော်ထေကပြောပါတယ်ကျွန်တော်ကတော့အောင်မြတ်သူပါ